ြည့်ပြည့်စုံနဲ့တနင်္လာနေ့တိုင်းအတွက်တနင်္သာရီအပတ်စဉ်ဒီကလို့ရဒုတိယအကြိမ်မြောက်မြန်မာရိုးရွာသားလက်ကျန်ပွဲတော်ကိုမှန်လန်လေးနေကပြုလုပ်ခဲ့ပါတယ်ဒီကျန်ပွဲတော်မှာမေဂျာမောင်းဆောင်မှာကျောင်းသားကျောင်းသူတွေအပြင်ဝိသင်ကျောင်းသားကျောင်းသူတွေလည်းပါဝင်ဆွေးနွေးခဲ့ကြတာပါဒီကျန်ပွဲတော်ကိုဦးဆောင်ကျင်းပတဲ့မြေတကလို့ကျောင်းသားများတမကရဲ့ဥက္ကဋ္ဌဦးချမ်းမင်းနိုင်ကခုလိုပဲဆိုပါတယ်ကျောင်းသားကျောင်းသူတွေကျွန်တော်တို့ကျောင်းမပိတ်ခင်ကာလတွေမှာပြည်သူရွှေရွှေနဲ့ရေကစားနိုင်အောင်ပြီးတော့နောက်တစ်ခုကကျွန်တော်တို့ကျောင်းသားကျောင်းသူတွေအချင်းချင်းစည်းလုံးညီညွတ်မှုရှိအောင်ကျွန်တော်တို့မေဂျာမတူပေမဲ့လည်းကျွန်တော်တို့အကောင်လုံးတစုတစီနဲ့လုပ်ရစေပြည်ယုံတို့ကကျွန်တော်ပေါ်ဆောင်ချင်တဲ့အတွက်ဒီကျောင်းလေးနဲ့ကျောင်းပြီးတော့အချင်းချင်းပါမိသကလို့ကျောင်းလေးနဲ့ကျောင်းပွဲတော်မှာမြမရွာသားလက်ကျန်ချင်းများပြကပြဖြော်ပြတာတွေစတိုရီတာကျူးမိတာတွေပေါက်ရခဲ့ပါတယ်